မင်္ဂလာပါရှင်ခရီယွန်အ channel မှာပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါcoffee သားနဲ့ sketch ပုံလေးသွားဆွဲမယ်ပေါ့နော် Urban Sketch စင်ကာပူကထုတ်တဲ့စာအုပ်ကလေးနဲ့ပုံသွားဆွဲမယ်ပေါ့နော်ဒီစာအုပ်လေးကဆိုလို့ရှိရင်အရွက်ပေါင်း20ပါတယ်ပြီးတော့သူတို့ handmade အနေနဲ့ထုတ်တာပေါ့နော်စာမျက်နှာကတော့40ပါတယ်အခုစာအုပ်လေးက portrait စာအုပ်လေးပေါ့နော်ဒီစာအုပ်ကလေးကိုအေးစမ်းဆွဲကြည့်ပါမယ်Asia Skyward လင်းတော့ကလည်းဒီမှာတစ်စက်ကောင်းနေနှိပ်ပြီးတော့ဒီစာအုပ်လေးမပြီးဘူးပေါ့နော်ဒီစာအုပ်အသားကတော့press အသားဖြစ်ပါတယ်စာရွက်အသားကလည်းထူတယ်ပေါ့နော်ဒီစာအုပ်က landscape ရဲ့ portrait ရဲ့ square ဆိုပြီး3မျိုးရှိတယ်ပေါ့နော်ကဲဒီစာအုပ်ကလေးကိုစမ်းပြီးတော့ဆွဲကြည့်မယ်ပေါ့နော်ဆွဲပြီးတယ်ဆိုလို့ရှင်ဘယ်လိုနေလဲဆိုတာအင်းနဲ့တူတူကြည့်ကြရအောင်နော်ဆရာအသားကတော့ထူပါတယ်ချုပ်ရိုးချောင်းကလည်းတိတ်တက်ပြီးတော့အဆင်ပြေတယ်ပေါ့နော်တစ်ခုနဲ့တစ်ခုကြားထဲမှာ wash to wash ဆွဲတယ်ဆိုလို့ရှင်တော့အဆင်ပြေတယ်400ပိုင်း400ထပ်ထည့်မယ်ဆိုလို့ရှင်တော့400အများကြီးထက်လို့မရဘူးလို့အေးခံစားမိတယ်ပေါ့နော်ဒီမှာကြည့်အယောင်ရောထားတာလေးတွေကသူ့ဟာနဲ့သူအဆင်ပြေတယ်ပေါ့နော်sketch အနေထားလောင်းနဲ့သူ့ဈေးနှုန်းအနေထားနဲ့ကတော့အဆင်ပြေပါတယ်ရှင်အေးရဲ့ YouTube channel လေးကိုစိတ်ဝင်စားတဲ့ဆိုလို့ရှိရင် like and subscribe လေးလုပ်ထားခဲ့ပါနော်နောက်ဗီဒီယိုတွေကြမှာပြန်လည်ဆုံတွေ့ကြရအောင်တတာ